ပြည်သက်ကြီးအားလုံးမင်္ဂလာပါခုချိန်မှာကျွန်တော်ဒီတစ်ပတ် local အစီအစဉ်ကနေပြီးတော့မြန်ကောင်းတတ်တာဟင်းလေးတစ်ခွက်ကိုကျွန်တော်ချက်ပြမှာဖြစ်ပါတယ်အခု stay home ကာလမှာကျွန်တော်တယောက်တည်းလည်းဖြစ်နေတဲ့အတွက်ပေါ့နော်အလွယ်တကူကျွန်တော်လိုမျိုးတယောက်တည်းသမားတွေအလွယ်တကူချက်ပြုတ်စားတောက်လို့ရမယ့်ဟင်းလေးတစ်ခွက်ကိုကျွန်တော်ချက်ပြချင်ပါတယ်ဒီဟင်းလေးရဆိုလို့ရှိရင်အဟားလည်းဖြစ်စေတယ်ပြီးတော့ကျွန်တော်ကလည်းဒီကျမ်းမာရင်နဲ့ပတ်သက်ပြီးတော့တေချာကိုယူဆိုင်တဲ့အတွက်ကျွန်တော်အစီလဲရှောင်တဲ့အတွက်ကျမ်းမာရင်နဲ့ညီညွတ်တဲ့ဟင်းလေးတစ်ခွက်ကိုကျွန်တော်ချက်ပြမှာဖြစ်ပါတယ်အဲ့ဒါတော့အခုဒီမှာတန်တလုံးဒီရဲ့ငရဲရို့ကျွန်တော်စီနေနေလေးနဲ့လုံးပြီးချက်ပြပါဖြစ်ပါတယ်။ကဲပထမအဦးဆုံးအနေနဲ့အခုတန်တလုံးဒီကိုစာပြီးထည့်ပါမယ်။ဒီမှာတန်တလုံးဒီ။အခုကျွန်တော်ကငါအရန်ကြိုက်တဲ့လူဆိုတော့ငါကိုများများလောက်ရတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်ကတယောက်ထဲသမားဆိုတော့ညမနဲ့ချက်ရတော့ပေါ့နော်အဲ့တော့ဘာလဲလဲဆိုတော့တခါတည်းချက်ပြီးတော့ခိုင်းညဘက်သားဆိုတော့ကျွန်တော်တယောက်ထဲဖြစ်တော့အစိမ့်လဲပြည်ရပေါ့နော်ငါလေးကြိုက်တဲ့အတွက်ငါလေးကိုပို့ပြီးတော့လောက်ထားတယ်ကဲနောက်တစ်ခုကဒီမှာစက်တုံလေးနောက်တစ်ခုကတော့ဒီမှာချက်သွန်ဖြူလေးတွေကိုကျွန်တော်ဒါထောင်းထားတာပေါ့နော်ချက်သွန်ဖြူလေးတွေကကြတော့အဲကျမကြီးနဲ့ညီညွတ်တဲ့အချက်တွေအများကြီးလည်းပါတယ်ပြီးတော့ကျွန်တော်ကိုယ်တိုင်လည်းဟိုချက်သွန်ဖြူကိုဒီလိုမျိုးဟိုဒီအတောက်လိုက်စားတဲ့ဟာကိုလည်းကျွန်တော်ကြိုက်တယ်ပေါ့နော်ဒါလို့ပဲမဲ့ကျွန်တော်ကဒီလိုမျိုးဟင်းချက်တဲ့အခါမှာတစ်ခါရောချက်လိုက်တဲ့အချိန်ကိုအကြိုက်လည်းပါသွားတယ်ဆိုတော့တစ်ခါတည်းအဲအဆင်ပြေသွားပါပေါ့နော်တစ်ချက်သွန်နဲ့ချက်ပြတယ်ဒီမှာချက်သွန်ဖြူစနစ်မုတ်လေးနည်းနည်းထည့်တယ်လုံးချက်တာဆိုတော့ဘာလို့ပြောရဲလဲတော့တစ်ခါတည်းကျွန်တော်မနေ့ကတစ်ခါတည်းချက်ပြီးွားလို့ရှင်ပြီးရင်ကျွန်တော်အလုပ်ဒီတစ်ခါတည်းလုပ်လို့ရပြီဆိုတော့ခုလိုပြောချက်တာကျွန်တော်အတွက်ချိန်ပုံနဲ့တက်တာဒါလေးကတော့ဒါအချိန်ပုံပေါ့နော်ပြီးရင်တော့ကျွန်တော်ကကြောင်ငပြားရီကိုကျွန်တော်မတုံးပြဘူးပေါ့နော်ငပြားရီမတုံးတဲ့အတွက်ငပြားရီအစားကိုကျွန်တော်စားလေးတုံးပြတယ်ပြီးတော့ကျွန်တော်ကလည်းအရသာနည်းနည်းလေးရာလေးပြကြိုက်တယ်ဒါလေးကတော့တက်တက်လို့မှုန့်လေးပေါ့နော်ဆိုတော့ဒါပြီးတော့ဒါလေးထည့်လိုက်တော့အရသာလေးကိုနည်းနည်းချိန်ကြည့်ပြီးတော့ဟောစားတဲ့အခါမှာလည်းသမီးလေးနဲ့လေးလေးလေးဘူကောင်းတော့ပေါ့နော်ကဲနောက်ဆုံးကတော့စီထည့်မယ်စီကတော့အရေးကြီးဆုံးပဲဘာလို့လဲဆိုတော့ကျွန်တော်ကဝိတ်တက်မှာကြောက်တဲ့အတွက်ပေါ့နော် CEO တော့အဓိကထားပြီးရှောင်းတယ်အဲ့အတွက် CEO တော့မဖြစ်မနေ C မထည့်ဘဲနဲ့တော့ချက်လို့တော့မရဘူးပေါ့နော်နည်းနည်းလေးပဲထည့်မယ်ထည့်ပြီးတော့လုံးချက်မယ်ဒီဟုတ်ပြီကဲအဆိုရေးဒီလေးထည့်မယ်နော်အရေးကိုတော့ကျွန်တော်ကဟိုဟင်းရိုလေးလေးကိုလည်းတစ်ခါရဲစားချင်တဲ့အတွက်ရေကိုများလေးထည့်လိုက်တယ်ဒါမှလည်းကျွန်တော်အရေးလဲတောက်မယ်အရေးလဲရမယ်အဖက်နေနဲ့ဒီတန်းတလုံးဒီရောငားလဲရရတော့ကျွန်တော်တို့ကဒါတနေ့လုံးဒီဟင်းတစ်ခွက်ထဲနဲ့အဆင်ပြေသွားပြီပေါ့နော်ဒီလေးနည်းနည်းလေးပို့ထည့်လိုက်ပါနော်ဆိုတော့ပြီးရင်ကျွန်တော်နည်းနည်းလေးအားလုံးမှုေသွားအောင်ရတာလေးဆုံးအောင်ဒီလိုလေးနည်းနည်းလေးမှုေလိုက်မယ်နော်ဒါမှတို့ကျင်တဲ့အရသာတွေကောင်းတော့ဒီထဲမှာစိတ်ပြီးတော့တစ်ခါဝင်သွားပါမယ်နော်ချိန်ကုန်လည်းတက်တာတယ်လူလည်းမပင်မဘူးမကုန်ဘူးဆိုလို့ရှိရင်လည်းကျွန်တော်ရေကက်တက်တာတွေထည့်ပြီးတော့ပြန်ခွေးစားမယ်ဆိုလို့ရှိရင်နောက်နေ့အတွက်လည်းဒါဟင်းထက်ချက်စရာမလိုတော့ဘူးပေါ့နော်ဘယ်လိုကိုယ်အိမ်ဧည့်တင်လာလို့ရှိရင်လည်းတစ်ခါထည့်ချူလို့ရပါပေါ့ကဲရပြီအားလုံးဆရာမလို့မြင်မြန်လေးတက်လိုက်မယ်ဟင်းဦးတည်ထားတာကျွန်တော်10မိနစ်လောက်ကြာမယ်ဆိုတော့ပေါ့နော်အဲကျွန်တော်10မိနစ်အော်စောင့်နေတဲ့ချိန်တွင်းမှာကျွန်တော်ဘာလုပ်ဖြစ်လဲဆိုတော့ဒီရပိုင်းကျတော့ဒါပြိတက်နဲ့အဲကျွန်တော်ရဲ့ဇော်ကြီးလေးနဲ့ကျွန်တော်အမြဲတမ်းထိတွေ့နေရပါတော့ကျွန်တော်အမြဲတမ်း in touch ဖြစ်နေအောင်အဲကျွန်တော် Facebook မှာအမြဲတမ်းဟိုဒီရပိုင်းဆိုလို့ရှိရင်ပို့ပြီးတော့ social media ကိုပို့ပြီးအားဆိုင်ပြီးသုံးဖြစ်တယ်ပေါ့နော်အဲ့အတွက်ကြောင့်မလို့ကျွန်တော်ကအဲတက်တက်အချိန်တစ်ခုပေးရမယ်ဟိုအချိန်တစ်ခုလည်းပေးတယ်ပေါ့နော်ပေးရမယ့်အချိန်မှလည်းပေးတယ်နောက်ပြီးတော့ကျွန်တော်အတွက်ဒီတခြားတစ်ခုအသုံးချနေတဲ့ချိန်အသုံးပြုနေတဲ့ချိန်မှလည်းဒါဒီမှာ10မိနစ်လောက်ကိုကျွန်တော်စောင့်ဆိုင်းမိနေပဲနဲ့ကျွန်တော်ချေရတယ်ကျွန်တော်ဇော်ကြီးလေးတွေကျွန်တော် reply လေးပြန်မယ်စကားလေးပြောပြမယ်ဆိုတော့ကျွန်တော်နဲ့မြစ်တာချင်းတောင်းနဲ့တောက်ဟိုထိတွေ့နေရပါတော့အဲ့တော့အခု loss ရတော့ဟင်းအိုးလေးတည်ထားရဆိုတော့ဟိုဖုန်းလေးခဏတုံးမယ်နော်ကဲအဲ့တော့ကျွန်တော်ကကြာလေဒီရရင်ရတဲ့အချိန်မှာတော့ပေါ့နော်
ဟိုကျွန်တော်ကိုကိုကို invest လုပ်ဖြစ်တယ်ပေါ့เนาะအဲ့တော့ဟိုကျွန်တော်တို့ကဟိုဇန်ညိုမိုင်းနဲ့ပတ်သက်ပြီးတော့လည်းတစ်ခါကျွန်တော်လေ့လာရတာလေးတွေလည်းရှိတယ်ပရိသတ်နဲ့လည်းထိတွေ့အောင်အများနဲ့နေရတယ် social media ကိုတစ်ခါတည်းကျွန်တော်ရဲ့ပရိသတ်နဲ့ရောကျွန်တော်တို့ invest ဖြစ်မဲ့အရာတွေအကုန်လုံးကိုတစ်ခါတည်းလုပ်လိုက်တဲ့အတွက်အရန်ကိုဒါအကျိုးရှိရဲ့အချိန်ကလေးပေါ့เนาะကျွန်တော်ဇလန်တွေရလည်းပြီးွားပြီဆိုတော့ဟိုကျွန်တော်ပရိသတ်တွေနဲ့အများနဲ့ကျွန်တော်ကိုလည်းသူတို့ကအများနဲ့မြင်ကျင်တယ်ကျွန်တော်လောက်တာလေးတွေကျွန်တော်ဟိုသွားတာလေးတွေကျွန်တော်စားတာတောက်တာကျွန်တော်နေထိုင်မှုအစအကုန်လုံးသူတို့ကမြင်ကျင်တဲ့အတွက်ကျွန်တော်မှလည်းဗားလေးလေးလုပ်မယ်ဘလို့အစီအစဉ်လေးရှိရဘလို့ plan လေးနဲ့ကျွန်တော်ဒီ Facebook ရဲ့ page ကအ Instagram ရဲ့ကျွန်တော် TikTok မှာပဲဖြစ်ကျွန်တော်ပုံစံမျိုးစုံနဲ့ကျွန်တော်အများနဲ့စဉ်းစားနေရပါတော့နည်းလေးတော့ဒူတရားပါတော့ခုပြီးွားရင်တခြားဟိုဒီဟင်းဟိုးကျသွားပြီဆိုလို့ရှိရင်ဒီမှာနည်းနည်းလေးမျိုးဒီလိုထည့်မယ်ဒါပြီးရင်တော့အားလုံးအခုဒါဟင်းဟိုးလက်စုနေပြီဆိုတော့ကြည့်လာအောင်哇然后再拿力一点下面拿力一点下面比较护理嘛给单子弄地里来不知道去哪里去哪里去了去里有那个你几条嘛去哪里去地里了ဟုတ်ပဲအဆူရင်အခုဒီမှာအဲကျွန်တော်ခုနနန်းနန်းမင်းလေးတန်းတလုံးသေးလဲနူးသွားပြီဆိုတော့ဒီလေးလေးလေးတက်ကျွန်တော်ကြိုက်ရပါ යි အဆူတော့နောက်ဆုံးထည့်ရမယ့်ဟာလေးတွေကျွန်တော်ထည့်မယ်ရင်းဆုံးကျင်းညစ်ဒီအမ်ကျင်းညစ်ဒီလေးကြီးရတဲ့ဟာလေးထည့်မယ်ว่าลูกศิษย์นานนี้มวยเนี่ยนานๆเลยนี่เอาแค่เหยื่อดีก็ลอลอเซ่เนาะญาตินี่ไม่ช่วยอะไรอ่ะสีก็เสียดาเลยเกยยาบีเหยื่อดีแล้วยาบีส่วนเองยังก้าวหมดเลยฮีนี่ไปยาตัวบีအခုလိုမျိုးကျမ်းမာရင်နဲ့ညီညွတ်ပြီးတော့စီလဲနေပြီးတော့တကယ်ကိုမြန်ကောင်းတတ်တာဟင်းတစ်ခွက်ကိုကျွန်တော်စော်ကြည့်လေးအထိတ်မှတ်နေတဲ့ဒီဟင်းလေးကိုချက်ပြီးတော့ Facebook မှာပြန်တင်လို့ဒါဆိုလို့ရှိရင်ကျွန်တော်ကိုချစ်ပြီးတော့ကျွန်တော်လည်းအတူတူဟင်းနေအတူတူချက်ကြရဲဆိုတော့ကျွန်တော်လည်းဒါတွေ့ွားမယ်ကျွန်တော်လည်းပို့ပြီးတော့ဝမ်းတာရတယ်ကျွန်တော်ကပို့ပြီးအတိမတ်ပြုတဲ့အတွက်စီစီလည်းအားကြီးတင်တယ်ပေါ့နော်ဒီဒီလေးတော့ရဟန်းရတာရှိအဟင်းလေးတစ်ခွက်ဖြစ်သွားပြီကျွန်တော်တို့ကဒါအလွယ်ကူဆုံးနဲ့အမြင့်ဆုံးချက်လို့ရဟင်းလေးတစ်ခွက်ကိုဒါကျွန်တော်ချက်ပြီးပါပါပြီ။ဒါဆိုလို့ရှိရင်အခုဒီဟင်းလေးကိုဟင်းချက်တဲ့အစီအစဉ်လေးကိုကြည့်ပြီးသွားတဲ့အခါမှာကျွန်တော်ဇော်ကြည့်လေးတွေရနေပြီးတော့ကျွန်တော်ချစ်တဲ့စိတ်နဲ့ပေါ့နော်ဒီလိုဟင်းလေးချက်ပြီးတော့ Facebook ပေါ်မှာပြန်တင်လို့ရပါတယ်။ဒါဆိုလို့ရှိရင်ဒါကျွန်တော်လည်းကျွန်တော်အတိအမှတ်ပြုရဲဆိုပြီးတော့ပို့ပြီးဝမ်းသာပါပေါ့နော်။အာကျွန်တော်လည်းအခုဟင်းနေလေအကုန်ချက်ပြီးသွားပြီရှူတင်သွားဖို့လည်းအားလုံးပြင်ဆင်ပြီးသွားပြီဆိုတော့ကျွန်တော်ဒီတန်းစလုံးတီးနဲ့ငါးဟင်းလေးနဲ့လိုက်မဲ့ဟာကိုကျွန်တော်အခုတစ်ခုစဉ်းစားတာပေါ့နော်ကျွန်တော်ယာတီစာလေးလည်းဖြစ်တယ်အဲလိုက်ဖက်မဲ့ဟင်းလေးတစ်ခွက်ဖြစ်တယ်ဒါအလွယ်ဆုံးဒါအတုပ်လေးတစ်ခုပေါ့နော်မကြီးရွက်တုပ်လေးဒါလေးရဆိုလို့ရှိရင်လည်းဒါကျမ်းမာရင်းနဲ့လည်းညီညွတ်တယ်အဲကျွန်တော်ကိုယ်တိုင်လည်းအသီးရွက်ကြိုက်တဲ့အတွက်ကြောင့်မလို့ဒီမကြီးရွက်တုပ်လေးတစ်ခုကိုကျွန်တော်ဒါခုနပြင်ဆင်ခံဒီမှာကျွန်တော်စဉ်းစားလိုက်တယ်စဉ်းစားပြီးတော့ကျွန်တော် ready လဲမကြီးရွက်ရှိပြီသားဆိုတော့ကျွန်တော်အဲဒီထည့်မဲ့အရာတွေလည်းအကုန်လုံးရှိပြီသားဆိုတော့ကျွန်တော်ဒါမကြည့်ရလေအမြန်တုံးလိုက်မယ်နော်ကျွန်တော်ကတော့ဟိုအတီးရွက်ကိုပို့ကြိုက်တဲ့အတွက်အမြဲတမ်းဟိုအရွက်တစ်ခုခုတော့ကျွန်တော်ပါအောင်စားဖြစ်တယ်ဒီကျွန်တော်ရဲ့နေ့စဉ်စားတဲ့အစားအစာမှာပေါ့နော်ဆိုတော့ကျွန်တော်ခုနစဉ်းစားလိုက်တော့မကြည့်ရလေရလည်း ready ရှိပြီသားဆိုတော့
ဒါအရင်အဆင်ပြေသွားပြီ။မမြည်ရဲခဲ့မယ်။ချက်တုံကြီးချက်တုံကြီးကတော့ကျွန်တော်အကြိုက်ဖြစ်တဲ့တော့ပေါ့နော်။ဒီအတော့မှာလည်းချက်တုံကြီးလေးထည့်တော့အောင်ကြိုက်တယ်။ကျွန်တော်ကအရသာနည်းနည်းအလေးကြိုက်တယ်ဆိုပေမဲ့လည်းကျမကြီးနဲ့ညီညွတ်အောင်တော့အဲဖြူးဆက်ရတာပေါ့နော်။အလေးစားလိုက်လည်းမကောင်းဘူး။ဒီမှာအရသာမုံလေးရောနည်းနည်းရောထက်အပြင်နဲ့အစားတောက်မှာဂယူးဆိုင်ဆောင်ကတော့ C ပဲ C ကိုတတ်နိုင်တော့တော့ရှော့တယ် C စားမယ်ဆိုလို့ရှိရင်လည်းဒီ C ကောင်းကောင်းပေါ့နော်ကျမ်းမိုင်းလေးညှို့တဲ့ C ကိုစားတဲ့ပေါ့နော်အများကြီးတဲ့စားလို့ရှိရင်တော့မကောင်းဘူးပေါ့ဒီမှာအဲရကျွန်တော်ကတော့ဟို C ပါတယ်ဆိုရင်လောက်လေးပဲပို့ကြိုက်တယ်ဒီမှာကျတော့အရင်လေးတည်းထည့်ပြီးသွားဖြစ်တဲ့တော့ပေါ့နော်အရေးဟင်းလေးလည်းပါပြီးသွားပြီဆိုတော့အယူကလေးနဲ့အတုပ်ကလေးနဲ့ဆိုတော့ဒါဒီနေ့တော့ကတော့ရှုပ်ပြီးသွားကြလေသမင်းမိတ်နဲ့ဟင်းလေးတစ်ခုဖြစ်တော့မှာပေါ့နည်းနည်းလေးတော့မချီရပို့ထည့်လိုက်တယ်ဆိုတော့ဘေးကမယ်လေးနေလိုက်ရပြီဒါဒီနေ့လုံးစားကိုကျမ်းမာလက်ဆက်တဲ့ဟင်းလေးကိုပေါ့နော်ကိုအိမ်မှာလွယ်လွယ်ကူကူချက်ပြီးတော့တနက်ရှင်ချက်ပြုတ်စားတော့လိုက်တဲ့အတွက်အဲကျွန်တော်တို့ကအပြင်ကအစားအစာတွေမှာခါကြလို့ရှိရင်ကိုနဲ့ဟိုအဆင်မပြေတာမတည့်တာတွေပါလေကြောက်စရာမလိုတော့ဘူးကျမကြီးလည်းညှို့ညွတ်သွားပြီးကြည့်ကြည့်တော့ဒီနေ့တော့လုံးဝအချိန်လည်းအများကြီးပြေးစရာမလိုဘူးအရင်ကောင်းတက်တာခုနကတော့ဟင်းတစ်ခွက်ပါတော့လောလောဆယ်ခုနှစ်ခွက်ဖြစ်သွားပြီအဲ့တော့အရွက်ကလေးလည်းပါမယ်အရည်လေးလည်းပါမယ်အသားလေးလည်းပါမယ်အသီးရွက်လေးလည်းပါမယ်ဆိုတော့အားလုံးစုံသွားပြီရှူတင်သွားကန်ဒီအဲဟင်းလေးကိုကိုအိမ်မှာအဝကျမ်းမာကြီးနဲ့ညီညွတ်စွာစားလိုက်ခြင်းအပြင်တနေ့လုံးအလုပ်တွေလုပ်တဲ့ခါမှာလည်းဟိုတွက်လက်ပြီးတော့ကိုကိုကိုယုံကြည်မှုလည်းရှိနေမယ်အစားတောက်တွေကလည်းကိုစားရတဲ့အစားအစာတွေကလည်းတကယ်ကိုကျမ်းမာလက်ဆက်တဲ့အတွက်ကိုကိုကိုဒါယောဂဘေးပြာဖြစ်မှာလဲဘူးဟာတော့ပေါ့နော်